ချန်ပီယံလိအဆုပ်ပွဲစဉ်လေးကိုဒီကနေ့မနက်ပိုင်းကရှင်မြန်ကစားခင်ရဘာစီလိုနာနဲ့ PSG အတင်းတွေကအီတလီမြို့မှာပြန်ပတ်တွေဖြစ်တဲ့ Inter Milan နဲ့ Napoli တို့ကိုအနိုင်မရခဲ့ပေမဲ့ Atletico Madrid အတင်းက Dortmund အတင်းကိုပထမအကြော့ရှုံးချွေးပြန်ဆက်နိုင်ခဲ့ပြီး Liverpool နဲ့ Monaco အတင်းတွေကတော့ဂိုးပြတ်အရေးနိုင်ခဲ့ကြပါတယ်ပထမနေ့ညရဲ့ပွဲစဉ်တွေကအကောင်းဆုံးပွဲတစ်ပွဲဖြစ်တဲ့ Inter Milan နဲ့ Barcelona ပွဲကတော့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ထိုးဖောက်ရင်ပွဲစဉ်မိနစ်80ကျော်မှတော့ကိုရီးယားယူနိုင်ခဲ့တာပဲဖြစ်ပါတယ်ဘာစီလိုနာအတဲမှာအသင်းကောင်းဆောင်မက်ဆီကလည်းပဲလူဆောင်ပါဝင်ခဲ့သလိုအင်တာမီလန်ကလည်းအီကာဒီပါရီစစ်တုဦးဆောင်ပြီးအကောင်းဆုံးပုံစံနဲ့ကြိုဆိုခဲ့ပါတယ်။ပွဲစဉ်တစ်လျှောက်လုံးမှာဘာစီလိုနာကဘလုံးဖိုင်ဆိုင်မှုအသာရခဲ့သလိုဂိုးသင်းခွင့်နဲ့လည်းရခဲ့ပေမဲ့တိုက်စစ်မှုဆာရက်အသုံးချနိုင်ခြင်းမရှိခဲ့လို့ဆော့ဆော့စီစီဂိုးမရခဲ့တာပဲဖြစ်ပါတယ်။ဘာစီလိုနာအတွက်ဦးဆောင်ကိုလူဆောင်ဝင်ကစားသမားမဲလ်ကွန်ကသွင်းယူပေးခဲ့တာဖြစ်ပြီး88မိနစ်မှာအီကာဒီကအင်တာမီလန်အတွက်ခြေပါကိုပြန်လည်တွေ့ရုံကဲလို့တကိုးစီတရင်နဲ့တော်ပွဲပြီးဆုံးခဲ့ပါတယ်။နေပါမှာကစားခဲ့တဲ့နာပိုလီနဲ့ PSG ပွဲမှာလည်းတရေတမက်စီခွဲယူခဲ့ကြပါတယ်။ပထမဆုံးအင်္ဂါမှာကစားခဲ့တဲ့တော့ကအသာစီးမယူနိုင်ခဲ့တဲ့ PSG အတင်းကဒီနေ့ပွဲမှာလည်းအေရှန်နာပိုလီအတင်းကိုချိတ်ဆွမ်းမိုက်အသာမရခဲ့ပါဘူး။နာပိုလီအတင်းကကစားပုံအရရောကိုယ်တင်ခွင့်အပိုင်းမှာပါ PSG ကိုအကောင်းဆုံးရှင်ကစားနိုင်ခဲ့ပြီးအေရှန်တင်းကထေဆွမ်းမိုင်းပိုကောင်းခဲ့တယ်လို့ဆိုရမှာပါ။ဒါပေမဲ့ဥဆောင်ကိုပထမအပိုင်းမပြီးခင်မှာဘာပေရဲ့ဖန်တီးမှုကနေဘာနကတွေ့ယူပေးခဲ့ပြီး63မိနစ်ကြာမှသာပယ်နယ်တီကတဆင့်အင်ဆက်နီကနာပိုလီအတွက်ခြေပါကိုသွင်းယူခဲ့တာပဲဖြစ်ပါတယ်။စပိန်ကလပ်အက်တလက်တီကိုအတင်းနဲ့ဒေါမွန်အတင်းတို့ပွဲစဉ်မှာတော့အက်တလက်တီကိုအတင်းကပထမအကြော့ကဂိုးပြတ်ရှုံးနိမ့်ထားမှုကိုအင်္ဂါမှာငိုးပြတ်နဲ့အနိုင်ယူပြီးပြန်လည်ခြေပနိုင်ခဲ့ပါတယ်။ဧည့်သည်ဒေါ်မွန်အသင်းကဘောလုံးပိုင်ဆိုင်မှုပိုင်းမှာအသာရခဲ့ပေမဲ့အက်တလက်တီကိုကဂိုးသင်းခွင့်နဲ့ပုံမှန်ဖန်တီးနိုင်ခဲ့ပါတယ်။အက်တလက်တီကိုအတွက်ဂိုရီကိုပွဲချိန်33မိနစ်နဲ့80မိနစ်တွင်မှဆာဦးနဲ့ဂရစ်မန်တို့ကသွင်းယူပေးခဲ့တာပဲဖြစ်ပါတယ်။အစောပွဲစဉ်တစ်ပွဲဖြစ်တဲ့ဇာဗတာအသင်းနဲ့လီဗာပူးတို့ပွဲမှာလည်းလီဗာပူးအသင်းကအနိုင်ရရင်အုပ်စုကတရားဖို့အခြေအနေကောင်းသွားမှာဖြစ်ပေမဲ့အဝေးကွက်မှာငိုးပြတ်နဲ့အရေးနိုင်ခဲ့ပါတယ်။ဆာဗတာအသင်းကသွင်းခိုးတွေကိုပထမပိုင်းကလေးကသွင်းယူထားတာဖြစ်ပေမဲ့ကြံပွဲချိန်တွေမှာလီဗာပူးအသင်းခြေပါနိုင်စွမ်းမရှိခဲ့လို့ရှုံးနိမ့်ခဲ့ရပါတယ်။လီဗာပူးအသင်းဟာချန်ပီယံလိအဝေးကွေးနှစ်ပွဲကစားရမှာနှစ်ပွဲစလုံးအရင်းနှိမ်ထားတာပဲဖြစ်ပါတယ်။နီပြတဲ့ honorary လက်ထက်မှာရှုံးပွဲတွေဆက်နေတဲ့မိုနာကိုအသင်းကအမှတ်ပေးပွဲပြိုင်ပွဲမှာကြာဆင်းနေတဲ့သူတို့ရဲ့ဂုဏ်သိက္ခာကိုချန်ပီယံလိပြိုင်ပွဲမှာလည်းအဖက်မစင်နိုင်သေးဘူးလို့ဆိုရမှာပါ။အဲကွက်မှာ Glad Brew ကို၄ဂိုးပြတ်နဲ့အရေးနိုင်ပြီးရှုံးပွဲဆက်ခဲ့တာပဲဖြစ်ပါတယ်။အခြားပွဲစဉ်တွေမှာတော့ Premier League Club Sporting က PSV အသင်းကိုခက်ခက်ခဲခဲရှင်ပြိုင်ပြီးမှ၂ဂိုးတကူနဲ့နိုင်ရခဲ့ပါတယ်။ဒါအပြင်ပေါ်တူကလိုကိုမိုတစ်မော်စကိုကိုလီဂိုတကိုရှော့ကေးကဂါလာတာစရီကို2ဂိုးကိုမရှိဆိုတဲ့ရလဒ်တွေနဲ့အနိုင်ရခဲ့ကြပါတယ်